Microbit မှာဆရာတို့အရင်တော့ဒီရှိကိုသုံးတဲ့အတွက်ကြောင့်သူ့ကိုသုံးရတာအရန်လွယ်ပါတယ်ရှိကိုမသုံးမဲနဲ့ထောက်ကူပြုပစ္စည်းမသုံးမဲနဲ့သူကနေဘလို့ပါဝါကိုဒီပင်တွေကိုသုံးပြီးတော့ LED ကိုဘလို့ထွန်းမလဲတဲ့လောတဲ့ဒီ 3V နဲ့ ground ကိုဆရာတို့က power အနေနဲ့ယူသုံးပါမယ်ဆရာစီမှာ H connector ကြိုးလေးတွေခေါင်းလေးကြီးဆက်ထားတာရှိတယ်အနက်ချင်းအနက်တကြိုးအနီအနက်တကြိုးပေါ့ကျိုးတော့နည်းနည်းရှိလှုပ်ထားတဲ့အတွက်ကြောင့်တော်တော်လေးရှည်နေအခုဆိုရင်အနီတကြိုးအနက်တကြိုးဆရာစီမှာရှိနေပြီအနက်ကို ground နဲ့ချိတ်မယ်အနီကို power နဲ့ချိတ်မယ်အနက်ကို ground နဲ့ချိတ်မယ်အနီကို 3V နဲ့ချိတ်လိုက်မယ်အဲ့ဒီပင်ကိုဆရာတို့က LED ကိုထွန်းကြည့်မယ်LED ကဒီမှာ LED မှာခြေထောက်နှစ်ချောင်းရှိတယ်LED ရဲ့ခြေထောက်လေးနှစ်ချောင်းမှာတစ်ချောင်းကပို့ပြီးတော့တခြားတစ်ချောင်းနဲ့တိတက်တက်ပို့ရှည်နေတယ်ရှည်နေတဲ့ချောင်းလေးကိုဆရာတို့ချိုးလိုက်မယ်ဒါဆရာတို့သူ့ကိုအပေါင်းနဲ့ချိတ်ရမယ်ဆိုတာကိုသိသွားအောင်လို့ဒီမှာမြင်ရလားမသိဘူးအပေါင်းဘက်ကိုခြေထောက်လေးကွေးထားတယ်ကွေးထားတဲ့ဘက်လေးကိုအနီရောင်ကလေးလေးနဲ့ချိတ်လိုက်မယ်ကျန်တဲ့တစ်ဖက်ကိုဆရာတို့ကျန်တဲ့အနုပ်ပင်နဲ့ထိလိုက်တာနဲ့မီးလင်းသွားတာကိုတွေ့ရမယ်ဒါ LED ကိုမီးလင်းအောင်ပေးလိုက်တာဒါဆရာတို့အသေးပေးထားလိုက်တာဘာနဲ့ပေးထားလဲဆိုတော့ဆရာတို့ power ground တန်းပြီးတော့ချိတ်ထားရတာတဲချိတ်ထားရင် LED မီးလင်းသွားလိမ့်မယ် power ရသွားတဲ့အတွက်ကြောင့်အလုပ်လုပ်သွားလိမ့်မယ်အဲ့ဒါကိုဆရာတို့ကအများနဲ့အဲ့လို link နေခြင်း program ရေးမှအလုပ်လုပ်မယ်ဆိုလို့ရှိရင် program ရေးမဲ့ပင်0နဲ့ဆရာတို့ချိတ်ထားလိုက်ပင်0မှာလည်း program ရေးထားတဲ့အတွက်ကြောင့်ဒီကောင်မီးလင်းနေတာprogram ပြန်ပြင်ရေးလိုက်မယ်ဒါဆိုလို့ရှိရင်မီးရဖွင့်လိုက်ပြည့်လည်းဖြစ်အောင်ဆရာတို့ program ပြန်ပြင်ရေးပြီးတော့မှချိတ်ရမယ်လောဆယ်ခဏမချိတ်သေးဘူးပြီးမှဆရာတို့ program ရေးပြီးတော့မှပြန်ချိတ်မယ် program ရေးပြီးပြန်လာခဲ့မယ်LED လေးကိုဆရာတို့ဖွင့်တာပိတ်တာလေးစမ်းပြပါမယ် LED လေးကိုဖွင့်တာပိတ်တာဆိုတော့လေဆရာတို့လွယ်ကူပဲရေးလိုက်ပါမယ်ပင်လေးကနေပြီးတော့ရေးရမှာဖြစ်ပါတယ်ပင်လေးကိုဆရာတို့ဖွင့်လိုက်ပိတ်လိုက်ရေးမယ်ဖွင့်မယ်ဆိုရင်1ဖြစ်မယ်ပိတ်မယ်ဆိုရင်0ဖြစ်မယ်ဈားထဲမှာအချိန်လေးတစ်ခုခြားထားပေးမယ်ခဏ pass လုပ်မယ်မီးလုံးလေးဖွင့်ချိန်ပိတ်ချိန်မြင်တောင်အောင်လို့မြင်တောင်လို့ဆရာတို့500 millisecond လောက်ပေးလိုက်ကုတ်လေးကိုဆရာတို့ Microbit ထဲကိုရေးထည့်လိုက်မယ်ရေးထည့်ပြီးဆရာတို့ကြည့်အောင်simulator မှာတော့ဖွင့်လိုက်ပိတ်လိုက်နဲ့ပြနေအခု program ရေးထည့်ပြီးဆိုတော့ပင်0လေးကဖွင့်လိုက်ပိတ်လိုက်ဖြစ်နေလိမ့်မယ်ဟုတ်မဟုတ်ကြည့်အောင်ပင်0လေးကို power ပေးလိုက်တာနဲ့ LED မီးလုံးလေးဖွင့်လိုက်ပိတ်လိုက်ဖြစ်နေပြီဒါပေမဲ့ဒါဆိုရင် LED တစ်လုံးပဲထွန်းလို့ရမယ် LED အများကြီးထွန်းခြင်းဘယ်လိုလုပ်မလဲအဲ့လိုအများကြီးစမ်းဖို့အတွက်ဆိုလို့ရှိရင် power ကိုဒီ breadboard ထဲကိုစိုက်ပြီးတော့မှ LED တွေကိုထွန်းတာပို့ပြီးအဆင်ပြေလိမ့်မယ်ဒီအပေါင်းနဲ့အနှုတ်နှစ်ပင်ကနေပြီးတော့ရလာတဲ့ power တွေကိုသုံးမယ်လောဆယ်တော့ ground ပဲလို့မယ်ပေါ့နော်ground ကိုဒီဘက်မှာစိုက်လိုက်မယ်စိုက်လိုက်ပြီးလို့ရှိရင် ground ကြိုးကိုတွားနဲ့ချိတ်ထားလိုက်ground ကိုရနေပြီ power ကိုတော့ပင်ရနေပြီးတော့ယူလိုက်မယ်LED ကိုချိတ်တဲ့ချိန်မှာ ground ကိုဒီဘက်ကိုယူလိုက်မယ် LED ရဲ့ ground တွေကိုတစ်ခါတန်းထည့်လိုက်မယ်သူ့ရဲ့အပေါင်းပင်ကိုတော့ရှေ့ရပင်နဲ့ထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာစိုက်ထားတဲ့အနေအထားလေးကိုမြင်သွားပြီ
ပြီးတော့မှတကယ်တော့ဒီပင်ကိုဒီမှာလာချိတ်လိုက်လို့ရှိရင်လင်းလိုက်မေးလိုက်ဖြစ်နေပြီအဲ့ဒါကိုပင်နဲ့ဆိုင်လေးရတယ်အခုလိုမျိုးတခါလေးတန်းပြီးတော့ချိတ်ထားလေးရတယ်အဲ့ကျိုးချိတ်ထားတဲ့ပုံစံလေးပြန်ကြည့်ရအောင်ကျိုးချိတ်ထားတဲ့ပုံစံလေးက ground ကို ground နဲ့ချိတ်ထားတယ်ဒီဘက်ကိုပင် 0 နဲ့ချိတ်ထားတယ်အဲ့တော့ ground နဲ့ချိတ်ထားတဲ့ကောင်ကိုဒီထဲကိုထည့်လိုက်တယ်အနှုတ်ဘက်ကိုချိတ်လိုက်တယ်အဲ့တော့အနှုတ်ဘက်ကတူတဲ့ဘက်ရှည်တဲ့ဘက်ကိုကွေးပြီးတော့အပေါင်းနဲ့ချိတ်ထားလိုက်တယ် alligator ခေါင်းနဲ့လာပြီးတော့ချိတ်ထားလိုက်တယ်အဲ့တော့ဒီနည်းနဲ့ LED မီလေးကိုထွန်းလိုက်တာဖြစ်တယ်အဲ့တော့ဆရာအနေနဲ့ LED တွေအများကြီးချိတ်ပြဖို့အတွက်ကြတော့ကျိုးကဒီ alligator ကျိုးကဒီနှစ်ချောင်းပဲရှိတဲ့အတွက်ကြောင့်ချိတ်ပြဖို့မလွယ်တော့ဘူးပုံနဲ့ပဲပြလိုက်တော့မယ်အဲ့တော့ ground ကတကြိုးပဲလိုတာဖြစ်တဲ့အတွက်ကြောင့်ဒီ breadboard ထဲကနေပြီးတော့ground line ပေါ်တင်လိုက်မယ်အဲ့ ground line ကနေပြီးပွားယူမယ်အဲ့ ground line ကနေပြီးတော့ဒီမှာမြင်နေရတဲ့အမဲရောင် line လေးတွေနဲ့ ground line တွေကိုဆက်ပြီးတော့ပွားယူလိုက်မယ် ground ကိုသူ့ကို control လုပ်မဲ့ပင်တွေကြတော့ပင်0ပင်1ပင်2စသဖြင့်အသုံးပြုနိုင်တယ် program ရေးတဲ့ချိန်ကျရင်တပင်ချင်းစီကိုကိုယ်စိတ်ကြိုက်အဖွင့်ပိတ်ပြုလုပ်ပြီးတော့ရေးရမယ်ဒါဆိုလို့ရှိရင် LED တွေလောတဲ့ LED 012ပင်3ခုနဲ့ချိတ်လို့ရသွားပြီကဲဒါဆိုလို့ရှိရင် LED ကိုအပြင်မှာချိတ်တဲ့သဘောတရားကိုသိသွားလောက်ပြီလို့ထင်ပါတယ်